အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဗီဒီယိုလေးကတော့ blend material ပါ blend material ကတော့ကျွန်တော်တို့ material နှစ်ခုကိုရောထွေးပြီးသုံးတာပါဘယ်လိုလဲဆိုတော့ကျွန်တော်အခုပြထားတဲ့ပုံလိုမျိုးပဲအောက်မှာကအုပ်ရှိမယ်အပေါ်မှာသူ့ကိုတတ်ထားမဲ့ concrete ပေါ့ concrete ကနေပြီးတော့ကျွေပြီးအောက်မှာအောက်ကအောက်တွေပြန်ဖောက်ထွင်းပြီးမြင်နိုင်တဲ့သဘောပေါ့အဲ့လိုမျိုးကို blend material အသုံးပြုလို့ရတယ်တခြားတော့သူ့ရဲ့ material preset ရှိတယ်အဲ့ preset တွေပါကိုရှာလို့မတွေ့ဘူးဆိုရင်ကျွန်တော်ဒီလို blend material အသုံးပြုပြီးတော့လဲ create လုပ်လို့ရပါတယ်အဲ့ကျွန်တော်စကြအောင် blend material လဲအဲ့တော့သူကလည်းဘာလို့လဲဆိုတော့ material တစ်ခုလိုအပ်ပါတယ်အောက်မှာချမဲ့ကျွန်တော်အုပ်ပေါ့နော်အုပ်ကကျွန်တော်ကဒီက brick ပဲယူလိုက်တယ် brick ကိုမှသူကလေတော့ weathering တွေပိုင်းနဲ့ရောနည်း realistic ဖြစ်တဲ့ brick ပုံစံမျိုးတိုင်ဖို့အဆင်ပြေတယ်selection ပြီးရင်ကျွန်တော်1 meter เนาะဒါလေးတစ်ချက် runner အရင်ဆုံးချကြည့်အောင်အဲ့ဒီလို material ပေါ့နည်းနည်း realistic ပေါ့သူကဒီမှာရေးထားတာဗာလဲဆိုတော့ brick weathered easy to ဆိုရပြောချင်တာတော့ brick မှာတော့ weather rented တဲ့ပုံစံလေးပါအဲ့လို realistic ဖြစ်တဲ့ material ဖြစ်ဖို့တော့လိုပါတယ်သူမှလည်း base material နဲ့သူတော့ front material နဲ့ back material ဆိုနှစ်မျိုးရှိပါတယ်အဲ့ကျွန်တော်နောက် material တစ်ခုဖန်တီးမယ်ကျွန်တော် wall လို့ပဲတက်လိုက်ပါမယ်အဲ့ကျွန်တော် material နှစ်ခုလုံးရပြီဒါလေးခဏဖြတ်လိုက်မယ်နော်အဲ့တော့ကျွန်တော် right click ပဲထောက်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ blend material blend ဆိုပြီးရှိပါတယ်အဲ့တော့ကျွန်တော်တို့က base material ကျွန်တော် brick ထားမယ်ကျွန်တော်တို့တစ်ခု plat ထပ်လုပ်လိုက်ပါအဲ့ဆိုအပေါ်ကုတ်ဆိုပြီးပေါ်လာကုတ်ကကျွန်တော်အပေါ်မှာ blank လုပ်မှကောင်းပါပြီး wall အဲ့အရင်ဆုံး preview လေးကြည့်ကြည့်အောင်sorry ဒီနောက်မှာ apply မပေးရသေးဘူးเนาะကျွန်တော် blend material ကို apply ပေးလိုက်တယ် scaling နဲ့သိနေ scaling နဲ့ပြန်ချက်လိုက်မယ်1 meter ဆိုပြီး1 meter လောက်ပဲထားပါပြီးရင် projection fit ပြီးသွားရင်ကျွန်တော်တို့ preview လေးကြည့်ကြည့်ပါမယ်တော့ preview ကြည့်ရတာ black ဖြစ်နေတော့သူ့ရဲ့ normal size ကဒီမှာအဲ့တော့နည်းနည်းလေးတိုးလိုက်မယ်ဆိုရင်အဖြူရောင်ဖြစ်လေဒီအပေါ်ကုတ်ဝမ်းရဲ့ဟာများလေပဲเนาะအဲ့တော့ကျွန်တော်ဒီ plaster ထည့်ခဲ့တဲ့ရောင်လို့ပဲသူ plaster အရင်များနေတယ်အဲ့တော့ကျွန်တော်တို့ဒီမှာနည်းလေးပုံစံလေးအမှန်ဖြစ်သွားအောင်မလုပ်မလဲဆိုရင်သူ့ကိုကျွန်တော်တို့တက်ချာတဲ့နဲ့ noise speed ဆိုပြီးသုံးမယ် noise speed ဆိုပြီးတော့ type မှာ federal သုံးလိုက်မယ်ကျွန်တော် site ကို type ကို federal ပြောင်းလိုက်ပါမယ်เนาะပြီးရင် site ကိုနည်းနည်းလေးpoint 6လောက်ထားလိုက်အဲ့တော့ low level ပဲခဏအရင်ဆုံးညှိကြအောင်ဘာလဲဆိုတော့ဖြူမဲ့နေရာကကျွန်တော်တို့ခုနဖြူမဲ့နေရာပေါ့ဒီဖြူမဲ့နေရာကဒီအပေါ်က material ရှိမဲ့နေရာမဲမဲ့နေရာအောက်က material ပေါ်မဲ့ base material ပေါ်မဲ့နေရာဒါက phrase ကနေပုံစံပြောင်းတာပေါ့သူနော်ဒီပုံစံတခြားပုံစံလေးပြောင်းတာဒီကောင်ကအခုဆိုဒီအနာသားလေးတွေမှာ smooth ဖြစ်သွားတယ်ဒီလိုအနာသားတွေလုံးမှဆိုတော့နည်းလေး realistic ပုံစံလေးပေါ့ဒါ site ကတော့ဒီ site အကြီးသေးပေါ့နော်ဒါဆိုအကြီးဒါဆိုအသေးပေါ့ sorry ဒီနားဆိုအသေးဒီနားဆိုအကြီးပေါ့ point 8လောက်ပဲထားမယ်ကျွန်တော် freeze ကတော့ကိုကြိုက်သလိုပြင်မှာရပါတယ်ဖြူမဲလေးနည်းနည်းချိန်မယ်နော်အဲ့ဆိုဒီနေရာကနေမှတက်မယ်နည်းနည်းလေး blend သွားမယ်ဒီနေရာလေးမှာအပေါ်ကဒီ wall ကတခြားလေးပေါ်မယ်အောက်ကနည်းနည်း brick တခြားလေးဒီနားလေးကပေါ်ဒီမှာတော့အပေါ်ကတခြားလေးပဲလုံးဝပေါ်မယ်အဲ့တော့ဘယ်လိုပုံစံလေးဖြစ်သွားလဲကြည့်ကြအောင်တစ်ချက်လောက်အဲ့ဆိုဒီပုံစံလေးဖြစ်သွားပါပြီနော်အဲ့တော့သူ့ကိုပို့ပြီးတော့နည်းနည်းလေး realistic ထပ်ပြအောင်ဘာလို့ရလဲဆိုကျွန်တော်တို့ band တက်မယ်ဘန်တက်မှာဖြစ်တဲ့အတွက်ဒီ blend နဲ့ဒီကောင်ပေါ့ဒီကောင်မှာ band ဆိုပြီးထည့်ရိုက်လိုက်ပါအဲ့တော့အခုဆိုရင်ဒီပုံစံရဲ့ sorry ပုံရဲ့ပုံစံကဒီကောင်
ဒီ concrete ပေါ့ plaster အနေမှာကျွေကြလို့ကျွေကြအောက်ကအောက်တွေကိုမြင်ရတဲ့ပုံစံအဲ့တော့ဒီကောင်ကထူနေရမယ်ဒီကောင်ထူနေမှဖြစ်တော့ကျွန်တော်ဒီတခြားပဲပြန်သုံးမှာဘန်မှာပြင် PSI instant လုပ်လိုက်ပါဘာလို့ဆိုဒီမှာနည်းနည်းလေးပြင်တာနဲ့ဒီပုံမှာပြင်ကျင်လို့ပါနော်ပြင် 0.2 instant သဘောတရားကဒီမှာဥပမာပေါ့ 0.x ကနေ4ပြောင်းလိုက်မှာဆိုပါဆိုကျွန်တော်တို့သူကဒီမှာပါသွားပြီးပြောင်းလဲပေးတာပေါ့ 0.4 ဆိုပြီးနော်ကျွန်တော် 0.8 ပဲထားလိုက်ပါမယ် 0.4 လောက်ထားမယ်နည်းနည်းလေးတက်ချင်လို့ရပြီနည်းနည်းဟိုဟာလောက်ကြည့်လိုက်အောင် review ကြည့်အောင်ဒီအောက်လေးနဲ့အဆက်နားလေးကတော့တိတ်ပြီးတော့ realistic တော့မဖြစ်ဘူးเนาะဒါပေမဲ့ဟိုအခုကကျွန်တော်ဒီပုံလေးပဲပြချင်တာဆိုတော့ကျွန်တော်တို့သိအောင်နည်းအနီးသွားကြည့်အောင်အဲ့ဒီနေရာကြီးမသိတာသေးဘူးဘာလို့မလဲဆိုတော့လုံးဝပြတ်သားတဲ့အထိလောက်လိုက်မယ်ဥပမာ 0.5 ပေါ့ပြီးဒီကောင်က 0.5 ဆိုရင်သူလုံးဝပျောက်သွားအဲ့လိုထပ်သွားအဲ့ကြောင့်အောက်ကကောင်လေးနည်းနည်း49လောက်ဖြစ်ပြောင်းပေးပါ49ဒါမှမဟုတ်52လို့ပါတော့ဒါဆိုရင်ဒီလိုပြန်ပေါ်လာပြီဒီနားလေးမှာနော်နောက်ဆုံး runner ချိုင်တော့မြင်ရပါလိမ့်မယ် 0.6 လောက်တက်လိုက်ပြီနောက်ဆိုဒီမှာနည်းနည်းလေးမြင်ရပါပြီတခုကြည်မွပြီးတော့မှထွက်လာတဲ့ဒီဇိုင်းလေးပေါ့အဲ့ဒီဇိုင်းလေးကိုလိုချင်လို့ပါနော်ဒီလိုလေးတွေโอเคအဲ့တော့ final runner ချကြည့်မယ်ကျွန်တော် material runner element တွေထည့်လိုက်ပါဦးအဲ့ final runner ရပါပြီနော်အပေါ် material လေးကကျွန်တော်အဲ့တော့နည်းနည်းလေးဖြူနေရပေါ့ဖြူနေကျွန်တော် short ကျင်ဘာလဲ short မလဲဆိုဒီထဲမှာ bezier curve နဲ့ short ပါမယ်ပြီး mono ပြောင်းလိုက်ပါမယ်နော်အဲ့ runner လေးတစ်ချက်ပြန်ချကြည့်အောင်နည်းနည်းလေးသူအယောင်လေးညော့သွားပြီးတော့ဘာဖြစ်သွားလဲဆိုရင်ပုံစံလေးကလည်းနည်းနည်းလေး diffuse matte တွေနဲ့ပါသွားနည်းနည်းတော်တော်လေးတော့ကောင်းပါပါဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်